အားလုံးပဲမင်္ဂလာပါ Sonnet Generation နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့ကိုတန်းဖြစ်ပါတယ်ကျွန်တော်တို့ဒီနေ့ဗုဒ္ဓဟူးနေ့ဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ Market Analysis Session လေးကိုစတင်လိုက်ကြရအောင်ပါဆိုတော့ဒီနေ့ Market Analysis Session ကိုစမယ်ဆိုတော့ဒီနေ့ည6:45မှာကျွန်တော်တို့ဒါ ADP Non-Farm Payroll ရှိပါတယ်ပြီးလို့ရှိရင်ဒီနေ့ည12:00ခွဲမှာကျွန်တော်တို့ဒါAmerican နိုင်ငံရဲ့ interest rate decision ရှိမယ် FOMC press conference ရှိမယ်ပေါ့နော်ဆိုတော့ဒါမျိုး data လေးတွေရှိတဲ့အတွက်ဒီတစ်ပတ်ဒီနေ့ပေါ့နော်အထူးသဖြင့်ဒီနေ့ညမှာဒါဈေးကွက်လှုပ်ရှားမှုတော်တော်လေးရှိမယ်လို့ကျွန်တော်တို့သုံးသပ်ရမှာဖြစ်ပါတယ် Okay အဲ့တော့ကျွန်တော်တို့အရင်ဆုံး chat လေးကိုကြည့်ကြည့်အောင်ပါ Okay အထူးသဖြင့်ပေါ့နော်ကျွန်တော်ရွှေအတွက်ကိုကျွန်တော် analysis လေးလုပ်ပြပါမယ်ဆိုတော့ကျွန်တော် monthly ကနေစပြီးကြည့်လိုက်အောင်เนาะကျွန်တော်ကလာဇန်ရဖြစ်တဲ့အတွက်ကြောင့်မလို့ဆိုတော့ပြီးခဲ့တဲ့ကျွန်တော်တို့August နဲ့ March sorry ပြီးခဲ့တဲ့ကျွန်တော်တို့August 2020နဲ့เนาะဟုတ်တယ် August 2020နဲ့ March 2022မှာဖြစ်လာတဲ့ double top pattern လေးပေါ့เนาะdouble top pattern လေးအရာအခုလက်ရှိဈေးကကျွန်တော်ရဲ့ double top ရဲ့ neckline လေးကို break out လုပ်သွားပြီးသားဖြစ်ပါတယ်ဆိုတော့ကဒါက neckline လေးကို body နဲ့ break out လုပ်ထားပြီးသားဖြစ်တယ်ဆိုတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒါ double top တွေရဲ့ theory အတိုင်းပေါ့နော်ကျွန်တော်ရဲ့အောက်ကိုဈေးနှုန်းကျဆင်းနိုင်တဲ့အတိုင်းဒါကဘယ်လောက်အတိုင်းဒါထိရှိပါတယ်ဆိုတော့တနည်းအားဖြင့်ကျွန်တော်တို့ဒီဘက်မှာရှိခဲ့တဲ့ support resistance level ပေါ့နော်1500ကျော်ပေါ့ဒီလောက်ထိကျွန်တော်ထားလိုက်လို့ရတယ်1561အဲ့လောက်ထိအောင်ကျွန်တော်တဖြည်းဖြည်းတအီးနဲ့သွားမယ်လို့သုံးသပ်လို့ရပါတယ်ဆိုတော့ဒါကတော့ monthly အရာပေါ့နော်အဲ့တော့အခုကျွန်တော်က weekly နဲ့တစ်ချက်ဆက်ကြည့်မယ်ဆိုလို့ရှိရင်လည်းပဲဒါပြီးခဲ့တဲ့ကျွန်တော်တို့ double top ဖြစ်သွားခဲ့တဲ့နေရာပေါ့နော်အခုဒီမှာဒီဘွားနေစကြည့်မယ်ဆိုရင်လည်းကျွန်တော်တို့ဒါ down trend အတိုင်းဆက်ရှိနေသေးတယ်ပြီးရင်လက်ရှိဈေးရဲ့အပေါ်မှာကျွန်တော်တို့က support resistance zone ကြီးရှိတာကိုတွေ့ရပါမယ်ဒါလက်ရှိဈေးရဲ့အပေါ်မှာရောက်နေတဲ့နေရာပေါ့နော်ဆိုတော့ဒါက weekly ရာကျွန်တော်တို့သုံးသက်ချက်ဒီအပေါ်မှာ resistance zone တစ်ခုရှိနေတယ်အဲ့ resistance zone ကကျွန်တော်တို့1683နဲ့1699ကြားထဲမှာဖြစ်ပါတယ်ဆိုတော့ကအခုဒီနေ့ညမနက်ဖြန်ဒီနေ့ညရဲ့မနက်ဖြန်တောက်ကြနေပေါ့မနက်ဖြန်တစ်ပတ်ကတောက်ကြနေရဲ့အတိုင်းတာထဲမှာဈေးကမတော်လို့များတက်ခဲ့မယ်ဆိုရင်တော့မှဒီဇုံကိုရောက်တဲ့အချိန်မှာတော့ကျွန်တော်ကအောက်ဘက်ကိုပြန်ချဖို့ရအတွက်သုံးသပ်ပါတယ်နောက်တစ်ခုကကျွန်တော် daily time frame ကိုဆက်ကြည့်အောင်နော် daily time frame ကိုဆက်ကြည့်မယ်ဆိုလို့ရှိရင်ဆိုဒါ down trend ပါပဲเนาะအရင်ပြီးခဲ့တဲ့အပတ်တည်းကလည်းကျွန်တော်တို့ down trend အနေနဲ့မြင်ခဲ့ရတဲ့အတိုင်းပဲလက်ရှိမှာလည်းပဲ down trend အတိုင်းပဲဆက်ရှိနေသေးတယ်ဆိုတော့အောက်ကဒီ1618ပေါ့เนาะ1618 level ကိုခဏလာပြီး test လုပ်တယ်ပေါ့เนาะဒါပေမဲ့လို့သူမအောင်မြင်ဘူးဒီမှာလဲ double bottom များဖြစ်ပြီးတော့ပြန်တက်မလာလို့သုံးသပ်ခဲ့တယ်ဒါပေမဲ့လို့ဒီဇုံကိုရောက်တဲ့အချိန်မှာပဲဘာဖြစ်လာလဲဆိုတော့ပြန်ပြီးတော့မှ bounce ဖြစ်လာတာကိုတွေ့ရတယ်ဆိုတော့ကဒီနေ့ဒါ daily time frame ရဆိုလို့ရှိရင်တော့ဒါကျွန်တော်ဒီနေ့အတွက်ကလက်ရှိမှာမနေ့က bearish angle fill လေးဖြစ်ထားတယ်ပေါ့နော် swing high ကဒီမှာအသစ်ဖြစ်ပြီးတော့မှဒီမှာ swing low အနေနဲ့ကျွန်တော်တို့ higher low အနေနဲ့ very bullish angle fill လေးဖြစ်လာတာကိုတွေ့ရတယ်ဆိုတဲ့အတွက်ကြောင့်မလို့တက်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီနေ့နဲ့မနေ့ဖြန်တစ်ပတ်ခါဒီတစ်ပတ်ထဲမှာ
ဒါတက်ကောင်းတက်သွားနိုင်ပါတယ်သို့ပေမဲ့လို့ဒီနေ့ညသတင်းထွက်မဲ့အနေထားအရာရောပေါ့နော်တခြားချက်လက်လေးတွေအရာရောကျွန်တော်ကတော့အကြဘက်ကိုပဲနည်းနည်းလေးပို့ပြီးတော့မှ bias ဖြစ်ပါတယ်နော်အကြဘက်ကိုပဲပို့ပြီးတော့မှ bias ဖြစ်ပါတယ်ဒီနေ့ညသတင်းကလည်းပဲဒါကောင်းဖို့ရာများတယ်US dollar index တက်ဖို့ရာများတယ်လို့ကျွန်တော်တော့သုံးသပ်ပါတယ်ဆိုတော့ကျွန်တော်တို့တစ်ချက်ကြည့်ကြည့်အောင်ပေါ့နော် DXY ကလည်းပဲဒီမှာကျွန်တော် uptrend တိုင်းရှိရာကနေအခုလောလောဆယ်ဒါကျွန်တော်တို့ဒီဘက်ကို bounce ပြန်ဖြစ်လာတာပေါ့နော်ဆိုတော့အပေါ်ကိုဆက်သွားမလားပေါ့တနည်းအားဖြင့်ကျွန်တော် flag လို့ယူဆမယ်ဆိုလို့ရှိရင်လည်းပဲယူဆလို့ရတယ်နော် bullish flag အနေနဲ့ယူဆမယ်ဆိုရင်ယူဆလို့ရနိုင်တဲ့အနေအထားမျိုးမှာရှိပါတယ်ဆိုတော့တစ်ချက်တတိထားရမှာကကျွန်တော်ဒီနေ့ဒါမြောက်ကိုရီးယားနဲ့တောင်ကိုရီးယားကြားထဲမှာပေါ့နော်မြောက်ကိုရီးယားနဲ့တောင်ကိုရီးယားကြားထဲမှာဒုံးကြီးတွေကြားတယ်ဆိုတဲ့သတင်းလေးတစ်ချက်ရှိရပေါ့အမေရိကန်နဲ့တောင်ကိုရီးယားနဲ့စစ်ရေးပူးတွဲလေ့ကျင့်နေတယ်ဆိုတဲ့သတင်းလေးတွေရှိတယ်အဲ့ဒီအတွက်ကျွန်တော်တို့နည်းနည်းလေးကမ္ဘာရွှေဈေးပေါ်မှာရိုက်ခတ်မှုရှိမလားဆိုတာလေးကစဉ်းစားရမယ့်အချက်တစ်ချက်ဖြစ်ပါတယ်နော်အဲ့တော့နောက်တစ်ခုကျွန်တော်တို့ဒါဒေါ်လာနဲ့ပတ်သက်တဲ့ base လေးတွေကျွန်တော်လေ့လာကြည့်အောင်နော်ဒါဆိုလို့ရှိရင်လည်း AUD USD downtrend support resistance ပေါ့နော်ဒီမှာလည်းပဲ support resistance အောင်ဆိုတော့နည်းနည်းလေးတော့ resistance ကနေ bounce လုပ်လာတယ်ဆိုတော့အောက်ကိုဆက်ပြီးတော့မှသွားဖို့ရရှိနိုင်ပါသေးတယ်သို့မဟုတ်ရင်ဘယ်လိုဖြစ်နိုင်မလဲဆိုတော့ကျွန်တော်တို့ဒီမှာ head and shoulder ပုံစံမျိုးလေးရှိပါတယ်နော်အကယ်၍ဒီနေ့ပြန်တက်ပြီးတော့မှဒီ neckline level လေးကိုဖောက်တက်ခဲ့မယ်ဆိုရင်တော့ကျွန်တော်တို့ကအပေါ်ဒီ trend line လောက်ထိအောင်ဈေးကရောက်သွားဖို့ရှိပါတယ် inverse head and shoulder လေးဖြစ်နေတယ်ပေါ့နော်ဆိုတော့ဒါလေးတစ်ချက်ကျွန်တော်တို့ neckline ကိုဖောက်မဖောက်တက်ခဲ့မယ်ဆိုလို့ရှိရင်လည်းပေါ့နော်အဲ့လိုမှမဟုတ်ဘဲနဲ့အောက်ကိုပဲသွားမယ်ဆိုလို့ရှိရင်တော့လိုဝါလို့ကိုဆက်သွားအောင်မယ်လို့ကျွန်တော်ကတော့ယူဆပါတယ်ချက်ချင်းကြီးတော့မဟုတ်ဘူးเนาะကျွန်တော်တို့ daily time frame နဲ့ analysis လုပ်တာဖြစ်တဲ့အတွက်ကြောင့်မလို့တအီအီနဲ့သွားတဲ့ပုံစံမျိုးပဲဖြစ်ဖြစ်သွားဖို့ရရှိသေးတယ်လို့ကျွန်တော်တို့ယူဆပါတယ်เนาะ Okay နောက်တစ်ခါကျွန်တော်တို့ EUR USD ပေါ့EUR USD ကတော့နည်းနည်းလေးပုံစံလေးပြောင်းလာတယ်ကျွန်တော်ဒီမှာ breakout လေးဖြစ်လာတယ်ပြီးလို့ရှိရင် inverse retraceပေါ့နော် higher high higher low higher high higher low ဟာကျွန်တော်အတက်ဖက်ကိုရောက်လာပြီဖြစ်တယ်ဆိုတဲ့အတွက်ကြောင့်မလို့ euro နဲ့ပတ်သက်ပြီးတော့မှဈေးကအတက်ဖက်ကိုဆက်သွားဖို့ရှိနိုင်တယ်လို့ကျွန်တော်တော့သုံးသပ်ပါတယ်သို့မဟုတ်ပေါ့နော်ဒီထဲကိုဖောက်ပြီးတော့ပြန်ဆင်းလာဖို့ကတော့မဖြစ်ဘူးလို့တော့ပြောလို့မရဘူးသို့တော့ကျွန်တော်အနေနဲ့တော့ရာခိုင်နှုန်းနည်းတယ်လို့ယူဆပါတယ်เนาะအဲ့တော့အပေါ်တက်ဖို့ရအောင်ကျွန်တော်ပို့ပြီးတော့မှ bias ဖြစ်တယ်ပေါ့ Okay နောက်တစ်ခါကျွန်တော်တို့ GBP USD ပေါ့နော် GBP USD လည်းကျွန်တော်ဒီဘက်မှာ down trend line အတိုင်းပဲဆက်ရှိနေပါသေးတယ်တော့ပြီးခဲ့တဲ့2020 March မှာရောက်ခဲ့တဲ့ support resistance ကိုတော့ဖောက်တက်ထားတာကိုတွေ့ရတယ် resistance ကိုဖောက်တက်ထားတယ်ပြီးရင်သူကလည်းပဲเนาะဒီမှာ higher high higher low higher high higher low နဲ့ဒုတိယတစ်ချိန်ရောက်လာတာဖြစ်တယ်သို့တော့သူကအပေါ်ကိုအများကြီးတက်ဖို့ရတဲ့เนาะဒီမှာ trend line နဲ့ကတ်နေပြီဖြစ်တဲ့အတွက်ကြောင့်မလို့ဒီလိုမျိုးအောက်ကိုနည်းနည်းတက်ပြီးတော့မှဒီတရက်နှစ်ရက်မှာတက်ပြီးတော့မှအောက်ကို bounce ဖြစ်မလားဆိုတာ
စဉ်းစားရမှာပါเนาะအဲ့တော့ကျွန်တော်တို့ဒီ trend line နားမှာပဲကျွန်တော်တို့အတွက် opportunity စောင့်ရပါမယ် okay ပြီးရင်ကျွန်တော်တို့က NZD USD ပေါ့ဆိုတော့ NZD USD ကလည်းပဲเนาะပြီးခဲ့တဲ့မနေ့ကဘာဖြစ်တာလဲဆိုတော့ကျွန်တော် shooting star ပုံလေးပေါ်ထားတာကိုတွေ့ရပါတယ်ဆိုတော့ shooting star ပုံလေးပေါ်ထားတာရှိမယ်ပြီးရင်ဒီနေ့မနက်ကเนาะသူ့ရဲ့သတင်းတစ်ခုရှိတဲ့အတွက်သတင်းကကောင်းသွားတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဈေးကဒီနေ့မနက်ကလေးကအတက်ဖက်ကိုဦးတည်နေပါတယ်ဆိုတော့ဒီနေ့ညသတင်းထွက်တဲ့အချိန်မှာတော့ပြန်ကျနိုင်ပါသေးတယ်เนาะလက်ရှိနေတာကတော့နေ့ညသတင်းထွက်တဲ့အချိန်မှာတော့ပြန်ကျနိုင်ပါသေးတယ်ဆိုတော့ဒီမှာကျွန်တော်တို့ support resistance zone အနေနဲ့ရှိမှာနော်အဲ့တော့လောလောဆယ်ကတော့ကျွန်တော်ဒီ shooting star ရဲ့ကျွန်တော် stop loss ထားမယ်ဆိုရင် stop loss ထားမယ့်နေရာကိုမကျော်သေးတဲ့အတွက်ကြောင့်မလို့နောက်မကြခင်နောက်ထပ်တနာရီခွဲနော်9ခွဲဆိုတော့6ခွဲနောက်တနာရီနဲ့15မိနစ်20လောက်ဆိုရင်ကျွန်တော်ဒါ data ထွက်တော့မှာ US data ထွက်တော့မှာเนาะအဲ့ဒီအချိန်ကြာလို့ရှိရင်တော့ပြန်များကြာသွားမလားပေါ့เนาะအဲ့ဒါလေးတစ်ချက်စောင့်ကြည့်ရမှာပါဆိုတော့အခုကျွန်တော်တို့9နာရီခွဲဖို့ရ10မိနစ်ပဲလို့တော့10မိနစ်9မိနစ်ကြော်ပေါ့เนาะအဲ့တော့ဒီမှာကျွန်တော်တို့ဒီ higher high ကိုဆက်သွားမလားသို့မဟုတ်ဒီကနေပဲကျွန်တော်တို့အောက်ကိုဆက်ပြီးပြန်ပြီးတော့မှပဲကြာတော့မလားဆိုတာခဏနေအချိန်အဖြေပေါ်တော့မှာပေါ့เนาะ okay နောက်တစ်ခုက USD CAD ပေါ့ USD CAD ကလည်းပဲဒါကျွန်တော် uptrend ထဲမှာပဲရှိနေကြတာပေါ့နော် uptrend ထဲမှာရှိနေတော့မယ်ဒါ weekly ရနော်အဲ့တော့နောက်ထပ် support resistance ကဒီနားလေးမှာရှိခဲ့တယ်အဲ့ဒီ resistance ကိုထိပြီးတော့မှသူကပြန်ပြီးတော့မှကျလာတာပေါ့နော်ကျလာတော့ဒီပုံစံမျိုးလေးဖြစ်နေတယ်ဆိုတော့ဒီကနေ break out ဖြစ်ပြီးတော့မှအပေါ်ကိုဆက်တက်မလားပေါ့နော်ဒီနေ့ညသတင်းထွက်တဲ့အချိန်မှာဒါလှုပ်ရှားမှုဖြစ်ကောင်းဖြစ်နိုင်ပါတယ်ဆိုတော့သတင်းထွက်ခံနေအချိန်လည်းဖြစ်တော့နော် market ကတိတ်ပြီးတော့မှလှုပ်ရှားမှုလည်းနည်းနေတယ်โอเคကျွန်တော်တို့ USD ဆေးချက်ကိုဆက်ကြည့်ကြည့်အောင်ဒါ daily မှာ uptrend အနေနဲ့ရှိနေတယ်daily မှာ uptrend အနေနဲ့ရှိနေပေါ့နော်โอเคအဲ့တော့ trend line နားနဲ့အနီးနားမှာတော့ရှိတယ်တိတ်ပြီးတော့မှခဝေးဝေးမှာမဟုတ်နေဘူးဆိုတဲ့အတွက်ကြောင့်ရောเนาะ daily uptrend အတိုင်းပဲ market direction ကဆက်ပြီးတော့သွားမယ်လို့ကျွန်တော်တော့ညွှန်လင့်ထားတယ် DH1 ကတော့အခုလောလောဆယ်အကျပြတာပေါ့เนาะဆိုတော့ဒီနေ့ညရေเนาะအရေးကြီးတာဒီနေ့ည6:45မှာတစ်ချိန်ရှိရယ်နောက်တစ်ခါကျွန်တော် interest rate decision လည်းရှိတဲ့အတွက်ည12:00နာရီခွဲမှာတစ်ချိန်ရှိမယ်เนาะအဲ့တော့
အခုညမဟုတ်ခဲ့ရင်တော့မှကျွန်တော်တို့ဒီတစ်ပတ်ထဲမှာတော့ကျွန်တော်ကတော့ဒေါ်လာ index ကိုအကျထက်ဆိုင်ရင်အတက်ဖက်ကိုပဲကျွန်တော်က bias ဖြစ်နေပါတယ်နော်ရွှေကလည်းအကျဘက်ကိုပဲကျွန်တော်ကတော့ bias ဖြစ်နေပါတယ်ဆိုတော့ဒီတစ်ပတ်နော်ဒီတစ်ပတ်ထဲမှာသို့မဟုတ်နောက်တစ်ပတ်ထဲမှာကျွန်တော်ဒီ69 1699ပေါ့နော်အဲ့ဒီဇုံကိုဖောက်ပြီးတော့မှမတက်သေးမချင်းမှာအကြဘက်ကိုပဲကျွန်တော်ကတော့မျှော်လင့်ပါတယ်အကြဘက်ကိုပဲဆက်သွားအောင်မယ်လို့ပဲသုံးသပ်ပါတယ်ဆိုတော့ဒီတစ်ပတ်ကပေါ့နော်ကျွန်တော်တို့သုံးသပ်ချက်ပေးရတာ analysis လုပ်ပေးရတာသိပြီးတော့မှအဆင်မပြေနေပါဘူးပြောပေးရတာနော်အဲ့တော့ဒီတစ်ပတ်တော့ဒီလောက်နဲ့ပဲကျွန်တော်ကိုရှင်းနေပေးကြပါ market analysis ကသိပြီးတော့မှသုံးသပ်ရတာမကောင်းတဲ့အနေအထားမျိုးဖြစ်ပါတယ်အဲ့တော့ကျွန်တော်ကတော့ဒီတစ်ပတ်ရဲ့နောက်တစ်ပတ်ထဲမှာရဲ့1699မကျော်သေးသေး၍အကြဘက်ကိုပဲသွားအောင်မယ်လို့ကျွန်တော်တို့သုံးသပ်ထားပါတယ်ဆိုတော့အဲ့ဒီတိုင်းလေးကိုပဲကျွန်တော်တို့ H4 H1 မှာဘယ်အချိန်ဒီမှာကျွန်တော်တို့အတွက်နော် opportunity ရနိုင်မလဲဆိုတာလေးကိုစောင့်ပြီးတော့မှကြည့်ရင်းနဲ့ပဲဒီတစ်ပတ်အတွက် market analysis လေးကိုဒီမှာပဲညီကုန်းချုပ်ခွင့်ပေးပါအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းတို့နဲ့ပြည့်စုံကြပါစေ profitable trader များဖြစ်ကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်အားလုံးပဲ bye bye